အပြောင်းလဲတွေစိန်ခေါ်မှုတွေနဲ့အရန်ကိုပြည့်နေတဲ့နှစ်တနှစ်မှာအခြေအနေကြောင့်ဝေးဝေးကနေနေရပေမဲ့လေအခြေစမ်းမိမိ KBZ ဖေးရနေဒီစင်ဆက်တွေပြီးချစ်ချင်းမြတ်တာကိုလည်းပြသပေးနိုင်ပါသေးတယ်ဒီနေ့မှာလုံးလုံးပုံကြီးပြောင်းလဲပြရတယ်ဈေးဝယ်ပုံကြီးပြောင်းပြရတယ်ပျော်စရာမြဝယ်ပုံကြီးပြောင်းလဲပြရတယ်ဒါပေမဲ့အရေးကြီးဆုံးကအနေဝေးနေပေမဲ့အတူရှိနေလို့မျိုးချစ်ချင်းမြတ်တာတွေကိုမြဝယ်ပြောင်းရွှင်နိုင်မှုကအဓိကပါပဲလုံချုံပေးခြင်းဖို့ KBZ ဖေးနဲ့ချိတ်ဆက်ဆိုဖြစ်ခဲ့ပြီကျွန်တော်ဒါလွတ်တော်ကိုယ်စားလှယ်ရွေးကောက်ခံကိုယ်စားလှယ်နေနဲ့ဖြစ်တာတော့ဒါသူကပထမအဦးဆုံးပေါ့အဲဒီလိုမျိုးဖြစ်နေတဲ့ဖြစ်စဉ်တွေကတော့ရှေ့မှလည်းရှိခဲ့တယ်အခုမှလည်းကျွန်တော်လက်တွေ့နဲ့ဖြစ်သွားတယ်ပေါ့နော်ပြန်သွားဆိုတော့ကျွန်တော်တို့လိုချင်တာကတော့အဲအဓိကတော့အဲ့လိုနေရာကြီးမှာကျွန်တော်တည်ငြိမ်ရေးချမ်းစွာနဲ့ကျွန်တော်ဒီတူတူယောက်ချင်းစီတန်းကနေဥရိရဲ့အကွယ်လုံခြုံရကြတာပေါ့အဲဒါအတွက်ကိုကျွန်တော်တို့ဟိုလက်ရှိရွေးကောက်ခံကိုယ်စားလှယ်နဲ့စူးစမ်းမယ်လို့ပြောခဲ့သလိုကျွန်တော်အခြားသောကျွန်တော်တို့ကျွန်တော်ယုံကြည်ပါတယ်နိုင်မြခဲ့ပြီမယ်အခြားအခြားသောကိုယ်စားလှယ်တွေဒီလိုမျိုးပြောကြပါပဲလို့ကျွန်တော်ယုံပါတယ်ကြာကျွန်တော်တို့ယုံကြည်ထားတာကကျွန်တော်တို့ဒီရွေးကောက်ခံကိုယ်စားလှယ်တွေကနေကိုယ့်ရဲ့ data ဒီမဲဆန္ဒရှင်တွေပေးလိုက်တဲ့ဒီသူ့ရဲ့မဲသမားနဲ့ကျွန်တော်တို့ကနိုင်ရတယ်နိုင်ရပြီးတဲ့နောက်မှာကျွန်တော်တို့ရဲ့ data မှာ democracy တို့နောက်ပြီးတော့ခုနတည်ငြိမ်ချမ်းမှုတို့တရားဥပဒေစွန့်မှုတို့ဖော်ဆောင်လဲဆိုကျွန်တော်စူးစမ်းခဲ့ကြတယ်ပေါ့အဲ့ဒီဖြစ်စဉ်ပေါ်မှာဒီလက်နဲ့နဲ့ကျွန်တော်တို့ဒါဟိုဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ကဟိုလာပြီးချင်းချောက်တဲ့ဖြစ်စဉ်ဒီဖြစ်တဲ့အခါမှာကျွန်တော်တို့အနေနဲ့ဒါပြည်သူ့ရဲ့စံတော်ကိုဘယ်လိုပြောမလဲဆိုတော့ဒီချင်းချောက်တယ်လို့ပဲကျွန်တော်ကတော့မြင်ပါတယ်ခင်ဗျာအဲဒီခုကြတော့ဒီတက်မှတ်ပြက်ခံရတာပေါ့လေနော်ဟုတ်ကဲ့ပြန်မလဲမသိဘူးဒီမှာအကြောင်းပဲပါလဲအဲဒါဖြစ်စဉ်မျိုးကခဏခဏဖြစ်တာလေခဏခဏဖြစ်တယ်ဆိုတာအာဒီတစ်နှစ်နှစ်တွင်းကိုပဲဒီတက်မှတ်ပြက်ခံရတဲ့မှုတွေကဆယ်မှုမကအောင်လေတခါမှလဲလက်တယ်လဲတခါမှမပေါ်ဘူးတော့ဘာလို့လုံးလုံးလုံးမလဲမသိအဲ့တော့ဘယ်လိုမှချက်မပေးရမဲမကိုမသိတော့ဒီတိုင်းကိစ္စမျိုးကတော့ကြောက်စရာကောင်းတာပေါ့သူကပါတီနိုင်ငံရေးရဲ့လက်နက်ကိုင်နိုင်ငံရေးရဲ့တော့ရှိတာဟုတ်တယ်မလားဒီတိုင်းအဲ့တော့ကိုယ်တွေလမ်းပြောက်ကနေပြစ်ခံရတယ်ဆိုတော့နိုင်ငံရေးလုပ်ဘူးနည်းနည်းကြောက်တာကြောက်တယ်ဆိုတာနောင်လာမဲ့ရွေးကောက်ပွဲတွေကြရင်လည်းဝင်တက်မဝင်တက်စဉ်းစားရမှာပေါ့အဲ့ဒါတွေပေါ့ရတာဒါနဲ့နဲ့ဖြစ်တယ်တက်တယ်ဆိုတာကောင်းတဲ့အရာလည်းမဟုတ်ကျွန်တော်တို့ကဗာဒီရရောကျွန်တော်ရရောဒါရှုပ်ချတယ်ဒါကလုံးတဲ့ကိစ္စမဟုတ်ကျွန်တော်တို့ကနှစ်ပေါင်း60 90ကျော်ဒါတိုက်ပွဲနဲ့စီးနီလာနဲ့ဖြည့်ရှင်းခဲ့တာခဲ့ကြတယ်ဗျာဖြည့်ရှင်းကိုကြိုးစားခဲ့ကြတယ်မအောင်မြင်ခဲ့ပါဘူးအဲ့တော့စပွဲဝိုင်းပေါ်ကနီလာကိုပဲကျွန်တော်တို့ကပို့ပြီးတော့စိတ်ဝင်စားပါတယ်အဲ့ဒီစပွဲဝိုင်းပေါ်ကတက်နေတဲ့ဒီတန်းကြောင်းပေါ်မှာလုံးနေတဲ့အလုပ်တွေပေါ်မှာဒီလိုဟိုဟောဒီတက်ချက်မှုတွေပေါ့ဗျာအဲ့လိုမျိုးဖြစ်လာတဲ့ဆိုတာတော့ကောင်းတဲ့အရေးလက္ခဏာမဟုတ်ဘူးဟိုနောက်ကျရင်ဒါဒီလိုမျိုးကိစ္စတွေကနောက်ပိုင်းကျရင်ဘိုးဘိုးဖြစ်လာတယ်ဆိုရင်ဒါရုပ်တော့ဝဲဖြစ်တိုင်းဖြစ်တိုင်းအင်မတန်ဆိုးရင်ရမယ်ဟောအခြေအနေတွေရောက်သွားနိုင်တယ်နိုင်ငံတကာမှာတော့ electoral violence ဆိုတာပဲရှိတာပဲဒါရုပ်တော့ဝဲဆိုင်ဟိုဘာတိဖြတ်ခါတော့ပေါ့ဒီလူ့စံကဖြစ်မှုတော့ပေါ့လေကျွန်တော်နိုင်ငံမှာအဲ့လိုမျိုးဟာတွေနဲ့အပြည့်ပဲအဲ့ဒီအင်ကြက်တွေပေါ့ဗျာကျွန်တော်တို့တော့ရောက်လိမ့်တာဖူးတဲ့နိုင်ငံတွေရဆွဲဒါပေမဲ့အခုကအဲ့ဒီဆိုင်ရိုက်လက္ခဏာတွေနည်းနည်းလေးပေါ်လာတဲ့သဘောလို့ဒါကျွန်တော်အနေနဲ့တော့ဒါလွှမ်းခြုံပြီးတော့ပြောလို့ရပါတယ်ကိုယ်စလေလောင်းတယောက်တောင်ဒီလိုချင်းချောက်ခံနေရတဲ့ဒီလိုမျိုးဖြစ်စဉ်မျိုးဖြစ်ခဲ့တယ်လို့ပြောရင်ဒီကျွန်တော်တို့တာမန်ကျွန်တော်တို့ကပြည်သူတွေပေါ့နော်ဒီကိုယ့်ရဲ့ဟိုမြို့ဖလာလောက်ကန်နေလုံးရဲ့ပြည်သူတွေအတွက်ဆိုလို့ရှိရင်ခုနကပြောတဲ့ဒီနေထိုင်ရတဲ့တင်းငင်းချက်မှုကပြောမပြနိုင်တော့အချိန်ရှိမယ်ဆိုတာဟိုမြင်နိုင်ပါလေကြ။အဲတော့ကျွန်တော်တို့ဒီခုနလိုနေရာဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကပြီးခဲ့တဲ့ယူကော့ဘယ်ကာလာလိုနေရာမှာတော့မှကျွန်တော်တိုက်ပွဲတွေဖြစ်ခဲ့တဲ့ဆိုတာတွေ့ရမှာဖြစ်ပါတယ်။အဲတော့ကျွန်တော်တို့အဓိကပြောချင်တာကတော့ကျွန်တော်ရှမ်းမြောက်ဒေသမှာကတော့ခုနလိုတင်းငင်းချက်မှုတွေကတော့အရေးကြီးကိုလိုအပ်နေရပါတော့နော်။နောက်တစ်ခုကတော့ဒီခုနလိုကျွန်တော်တို့ကဖြစ်စဉ်တွေတတ်မဖြစ်ဖို့လို့ပြောရင်တော့တရားဥပဒေစိုးမိုးမှုတွေကျွန်တော်ကလိုနေရပါတော့ခင်ဗျ။